အလုံးမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်မွန်လွန်လအမိခေါ်နေရနော်ကျွန်တော်မစ္စတာတီအောင်ကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်ဟောကြီးကြည့်လိုက်ကြရအောင်နော်ကျွန်တော်တို့ပထမဆုံးကဟတောက်ပေါ့နော်ဂီတောက်ကျွန်တော်တို့စာတိုင်းဖတ်ရမှာဆိုရင်ဂီတောက်ပေါ့နော်ဂီတောက်လအပြင်မှာပြောတာများတယ်ကြတော့ကျွန်တော်ဟတောက်လို့ပြောကြတာများတယ်ပေါ့နော်ဟတောက်ဆိုရင်လည်းကျွန်တော်လပဲပေါ့နော်ရေးတော့ကျွန်တော်ဂီတောက်ပေါ့နော်ဂီတောက်ဆိုရင်လဟတောက်လပေါ့နော်ဟတောက်လกีตาลาบเนาะဟုတ်ပြီကျွန်တော်လာအိုတီဘီဆိုတော့ကျွန်တော်ဒီနေရာဘောเนาะဟာတောက်ကျူးကျူးဆိုရင်တကူဘောเนาะဟာတောက်ကျူးဆိုရင်တကူလာကျူးတကူဘောเนาะဟာတောက်ကျူးတကူလာနောက်ခုကပဆိုင်ဆိုရင်ကဆောင်ဘောเนาะဟာတောက်ပဆိုင်ဆိုရင်ကဆောင်လာပဆိုင်ကဆောင်ဟာတောက်ပဆိုင်ကဆောင်လာဘောเนาะနောက်ခုကဂျေဟာတောက်ဂျေဆိုရင်နေယုံလာฮัตเตาเจนายองละบ่เนาะเจนายองฮัตเตาเจซวยนายองละเอาวิจองนะคู่กะตะกอนบ่เนาะจองเยระตะกอนเปลี่ยนมาပြောได้จักสกาซวยฮกอนลุပြောจักได้มาเด้ฮัตเตาฮกอนบ่เนาะวาซูละฮัตเตาฮกอนวาซูละฮัตเตาฮกอนวาซูละเยระจองตะกอนลุเยระบ่เนาะฮัตเตาฮกอนซวยจองวากอนวาซูละบ่เนาะเอาวิจองนะคู่กะคดูซอบ่เนาะคดูซอကဒူဆိုအဆွေဝါကောင်းလဟတောက်ဟဒိုဆိုအဘနဝါကောင်းလတချို့ကြတော့ကျွန်တော်အတန်တနေနဲ့တနေမတူဘူးဗောနော်ကျွန်တော်ရေးတော့ကဒူဆိုအဆိုပေမဲ့တချို့ကြတော့ကဒိုဆိုအလို့ပြောတယ်တချို့ကြတော့ကဒူဆိုအလို့ပြောတယ်ဟတောက်ဟဒိုဆိုအဗနဟတောက်ဟဒိုဆိုအဝါကောင်းလအဲ့လိုမျိုးပြောကြတာလည်းရှိတယ်ဗောနော်တနေနဲ့တနေပြောတာချင်းမတူဘူးဟတောက်ဟဒိုဆိုအဆိုရင်ဝါကောင်းလဗောနဟတောက်ကဒိုဆိုအဝါကောင်းလနောက်ခုကပေါ့ฮาตาวพอสวยตอตะลินละฮาตาวพอตอตะลินละฮาตาวพอตอตะลินละบ่เนาะนักคู่กะวอลวอลบ่เนาะฮาตาววอลสวยตะลินจุลละวอลฮาตาววอลตะลินจุลละบ่เนาะฮาตาววอลตะลินจุลละฮาตาววอลตะลินจุลละบ่เนาะเอาเป็นนักคู่กะกะทอนกะทอนฮาตาวกะทอนสวยตะสาวมงละฮาตาวกะทอนตะสาวมงละฮาตาวกะทอนตะสาวมองละบ่เนาะดิฮะตอกจ้ะเนาะจองอาชีพมาแท้ตัวละบ่เนาะจองมีสวยดิอาชีพก็จี้ไปแล้วจองฮะตอกละแท้ตัวละบ่เนาะฮะตอกกระทอนสวยจองสาวมองละหวยจองนั้นคู่กะฮะตอกมรอยกะซอฮะตอกมรอยกะซอนะตอละบ่เนาะฮะตอกมรอยกะซอนะตอละจองดิตะชู่จ้ะเนาะตะแหนเนี่ยตะแหนเปาะละชิบ่ดูบ่เนาะฮะตอกเปกะซอไอ้เหล่าမျိုးเปาะจ้ะได้สิเดฮะตอกมรอยกะซอบ่เนาะจองสาไดผ่ายมาสวยฮัตเตาฮัตเตามรอยกะซอบ่เนาะมรอยกะซอมรอยกะซอฮัตเตามรอยกะซอนะตอละจองสาได้ผ่ายมาสวยฮัตเตามรอยกะซอมรอยกะซอนะตอละสู้จ้ะเนาะฮัตเตาเปรกะซอบ่เนาะไอ้เหล่าမျိုးเปาะจ้ะได้สิเดมรอยกะซอบ่เนาะนะตอละฮัตเตามรอยกะซอนะตอละนักคู่กะโปโปฮัตเตาโปเปียตุละฮัตเตาโปပြတ်တော့လာဘောနော်ဒီကောင်းကြတော့လဲကျွန်တော်တနေနဲ့တနေခေါ်ရချင်းမတူဘူးချို့ကြတော့ပေါအဲ့လိုမျိုးပြောကြရလဲရှိတယ်ဟာတော့ပေါဟာတော့ပေါကျွန်တော်တို့နေမကြတော့ဟာတော့ပေါလို့ပြောကြရတယ်ဘောနော်ဟာတော့ပေါဆိုရင်ကျွန်တော်ပြတ်တော့လာဟာတော့ပေါပြတ်တော့လာဟာတော့ပေါပြတ်တော့လာဘောနော်နောက်ခုကမိုက်မိုက်ဟာတော့မိုက်ဟာတော့မိုက်ဆိုရင်တဘို့တွဲလာဟာတော့မိုက်တဘို့တွဲလာမိုက်တဘို့တွဲလာဘောနော်မိုက်မောချွေရဆိုရင်တဘူတွဲလဆုပ်တဲ့နေဗောနော်ကျွန်တော်မောမျိုးသားနေမိုက်မောချွေရဆိုရင်တဘူတွဲလဆုပ်ကျွန်တော်တဲ့နေဗောနော်အဲ့ဒါကိုကျွန်တော်မောမျိုးသားနေဗောနော်ကျွန်တော်မဆိုရင်ကြားကြမထင်ပါနဲ့မိုက်ဆိုရင်ကျွန်တော်တဘူတွဲလဗောနော်ဟတောက်မိုက်တဘူတွဲလနောက်ခုကပါရာဂွန်ပါရာဂွန်တပောင်းလဗောနော်ဟတောက်ပါရာဂွန်တပောင်းလဟတောက်ပါရာဂွန်တပောင်းလဟတောက်ပါရာဂွန်တပောင်းလဗောနော်ဟောပြီးကျွန်တော်တို့လာပြီးတော့ကျွန်တော်နှစ်ကိုတည်ရအောင်ကျွန်တော်စနမ်ဗောနော်တည်အောင်ကျွန်တော်ရေတော့စနမ်ဗောနော်စနမ်ဆိုတာကနှစ်ကျွန်တော်အပြင်မှာပြောနေကြစကားဆိုရင်နာမ်ဗောနော်နာမ်ဆိုရင်နှစ်ကျွန်တော်နှစ်ဆိုရင်ဒိုင်းမကြည့်နာမ်ရတာဆိုရင်ဘယ်နှစ်နှစ်ရပြီလဲစနမ်ဗောနော်ကျွန်တော်ရေတော့စနမ်လို့ရေတယ်အပြင်မှာပေါင်းဖတ်ပြီးပြောတဲ့စကားလည်းဆိုရင်ဒီဒိုင်းမကြည့်နာမ်ရတာဆိုရင်ကျွန်တော်နာမ်လို့ပြောကြတာများတယ်ဗောနော်နာမ်นามนามสวยนี่กะมจินามนาราวสวยเป็นนะนี่อยากบีเลยนามนี่ปะเนาะนามนี่ห
ဟုတ်ပြီဗီဒီယိုတော့ဒါလာပဲစောင့်နေလိုက်ပါလေကျွန်မပဲဆွေလေးဟိုတချို့နေရာတွေကျွန်တော်မှားရှိရင်ကျွန်တော်ကိုနားလည်ပေးဖို့ကျွန်တော်တောင်းဆိုပါတယ်ဟုတ်ပြီအားလုံးပဲကိုစိတ်နေပါကျွန်မ channel ကြပါစေခင်ဗျာ